တော့အားလုံးကဒီမှာထိုင်ကုန်လေးတွေနဲ့ကိုစီပေါ့နော်ဒီမှာစီစဉ်ပေးထားတာလဲပွဲတစ်ပွဲစီစဉ်ရတယ်ဆိုတာမလွယ်ပါဘူးကျွန်တော်တို့အခက်ခဲပေါင်းများစွာပေါ့နော်ရှေ့မှာဦးဆောင်တဲ့သူတွေရောနောက်ကနေလိုက်လုပေးတဲ့သူတွေရောတော်တော်လေးကိုပင်ပန်းပါတယ်အဲ့တော့ဒီလိုမျိုးအခမ်းအနားကြီးကိုအောင်အောင်မြင်မြင်နဲ့ဖြတ်ထွန်းအောင်ဒီနေ့ဆိုရင်တော့စတင်ဖွင့်လှစ်ပြီးဖြစ်တဲ့အောင်မြင်စွာနဲ့ပဲပြီးဆုံးမှာဖြစ်ပါတယ်အခုလိုတက်ရောက်ပေးကြတဲ့အတွက်ကျေးဇူးတင်သလိုပွဲကိုဖြစ်မြောက်အောင်စီစဉ်ပေးတဲ့သူတွေကိုလည်းကျွန်တော်အနေနဲ့ကျေးဇူးတင်ပါတယ်အဲ့တော့ဒီနေ့ပွဲမှာရရှိသွားအောင်ခုနအတိုင်းပဲမျက်စိကိုဖွင့်မယ်နားကိုဆွဲမယ်နှုတ်အသင့်ရှိပြီးတော့ခန္ဓာကိုယ်မက်မက်ကလေးထိုင်စေချင်ပါတယ်။ဘာကြောင့်လဲဆိုတော့လူဟာထိုင်ရင်းနဲ့เนาะကျွန်တော်တို့သင်တန်းတွေဟောပြောပွဲတွေတော်တော်များများမှာပထမဦးဆုံးရောက်ရှိလာတဲ့အခါမှာဟာစာရေးဆရာဘာပြောမလဲဘလို့အသိတွေရမလဲပေါ့တေချာထိုင်ရင်းထိုင်ရင်းနဲ့တဖြည်းဖြည်းနဲ့သူ့ရဲ့ခါးလေးကဘယ်လိုရောက်လာလဲဆိုတော့အနောက်ကမှီတဲ့စီကိုရောက်လာတယ်မီလဲမီပြီးတော့နည်းနည်းလေးလေး15မိနစ်မိနစ်20လောက်လဲကြောက်တဖြည်းဖြည်းရှောလာအောင်ပြည်လည်းပြောအိပ်ပြောသွားအောင်နော်အဲ့လိုမျိုးတွေဖြစ်မှာဆိုလို့ဖြစ်ပါတယ်ကျွန်တော်မှတ်သားထားတဲ့အရာလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့လူတစ်ယောက်ကအနောက်မှာထိုင်ကုန်အမီမှာမီပြီးတော့နားထောင်ပါများရင်တဲ့မီပါများရင်ဘာဖြစ်တယ်လဲဆိုတော့မေးသွားတယ်တဲ့မီပါများရင်ဘာဖြစ်သွားပါလဲမေးသွားတယ်သုံးခါမီရင်တစ်ခါမေးတယ်သုံးခါမီရင်ဘာဖြစ်ပါလဲတစ်ခါမေးတယ်သုံးမီတမေးပေါ့မှတ်ထားလို့ရအောင်သုံးခါလောက်မေးပြီးသွားရင်တခါငိုက်ပါတယ်ငါတို့ငိုက်နေပြီးဆိုသုံးခါလောက်မေးပြီးသွားလို့သူငိုက်သွားတာဖြစ်တယ်အဲ့တော့သုံးမီတမေးသုံးမေးကိုတငိုက်ငယ်ငယ်တော့ကျွန်တော်တို့ကြက်ကြတယ်လေဟုတ်တယ်မလားတင်းချာမှာစနေလမတပေသုံးမေးတငိုက်အဲအခုကပြောင်းသွားပြီသုံးမီတမေးသုံးမေးကိုတငိုက်သုံးငိုက်ကိုတပြောတဲ့အိပ်ပြောသွားတာရှေ့ကဆရာတော်ဘာပြောလဲမသိဘူးရှေ့ကစာရေးဆရာဘာပြောလဲမသိဘူးတခါတည်းအိပ်ပြောသွားတာဘယ်အစင်းရောက်ရင်အိပ်ပြောသွားလဲသုံးငိုက်ကိုတပြောသုံးပြောတရေးတဲ့အာတရေးရသွားပြီအသုံးပြောလောက်ဖြစ်သွားပြီဆိုတရေးရသွားပြီသုံးပြောတရေးမမိတယ်နော်မှတ်ထားနော်ဒီနေ့ဇသမားပြန်ရင်မှတ်သားစရာကျန်တယ်တဲ့ကျွန်တော်တို့ကတော့ဇသမားတော့မဟုတ်ဘူးအဲ့တော့စာရေးဆရာပြန်တော့ဘာတွေးဆရာကြံတယ်လဲပေါ့တွေးဆရာလေးတွေပေးခဲ့မှာဖြစ်ပါတယ်အဲ့တော့သုံးမီကိုတမေးသုံးမေးကိုတငိုက်သုံးငိုက်ကိုတပြောသုံးပြောတရေသုံးရေးကိုတဟောက်တဲ့အဲ့မှာဟောက်ပြီခေါ်ခရူးနဲ့တခါတယ်ဟောက်တော့တာနော်အစင်မြင့်လာတဖြည်းဖြည်းအဲ့တော့ဟောက်တဲ့အစင်တော်တော်လေးကိုအိမ်မောကျနေတာအဲ့တော့တင်တန်းနေမှာပြောတော့ចောင်းသားတစ်ယောက်ကမြည်တယ်ဆရာတဲ့3ဟောက်ကိုပါလဲတဲ့ဆက်ပြောပါတဲ့ဟောက်တောင်ဟောက်နေပြီဆက်ပြောစရာမရှိတော့ဒီထက် level မြင့်ဖို့ကလည်းမရှိတော့ဘူးအဲ့တော့ကြံဖန်ပြီးပြောရတာပေါ့အေးမှတ်ထားပါလို့3ဟောက်ကိုတဝုံးလို့အဲ့ဒါအောက်ကိုပြုတ်ကြတာအဲ့တော့ဒီကစာပေချစ်ပရိသတ်တွေကဘယ်အချိန်ဝုံးမလဲတော့မသိဘူးနော်အဲ့တော့3မီတမေး3မေးတငိုက်သုံးငိုက်ကိုတပြောသုံးပြောတရေသုံးရေကိုတဟောက်သုံးဟောက်ကိုတဝုံးအခုဘယ်အဆင့်ကိုရောက်နေပြီလဲအော်အခုမှမှီမလို့ကြံတော့တတိပေးလိုက်တော့မမှီတော့ဘူးနော်ဟုတ်ပါပြီအဲ့တော့ဒါလေးကလည်းဟာတာပြောတာဖြစ်ပါတယ်အားလုံးပဲဒါနားထောင်နေရတာညီငွေမှာဆိုလို့ပေါ့နော်ဒီတော့တန်ဖိုးရှိသောဘဝတစ်ခုကိုဘယ်လိုတည်ဆောက်မလဲရှေ့မှာလဲစာပေနဲ့ပတ်သက်တဲ့ဝမ်းစာဖြစ်ရမယ့်အရာလေးတွေပြောခဲ့တာဖြစ်ပါတယ်မိမိဘဝကိုအသိပညာနဲ့တည်ဆောက်ပါ။စာပေဘဟုတုတအသိပညာနဲ့တည်ဆောက်ပါ။ကျွန်တော်တို့လူငယ်တွေအနေနဲ့ဘဝကိုခက်ခက်ခဲခဲဖြတ်သန်းခဲ့ရတယ်။နော်ကျွန်တော်တို့ဆိုလို့ရှိရင်လည်းဒါချမ်းသာတဲ့မိသားစုကပေါက်ဖွားလာတာမဟုတ်ဘူး။တာမန်မိသားစုတာမန်ဆင်းရဲသားတာမန်အခြေအနေမိသားစုဘဝကနေကျွန်တော်တို့ပေါက်ဖွားလာခဲ့တယ်။ကျွန်တော်တို့ငယ်ရွယ်စဉ်မှာပဲကျွန်တော်တို့မိဘနှစ်ပါးကကွဲတယ်ပေါ့နော်။ဒါအဖေကတော့နောက်အိမ်အောင်ကြာသွားတဲ့အခါမှာကျွန်တော်အမေရပဲကျွန်တော်တို့သားသမီးနှစ်ယောက်ကိုဘဝကြီးမှာခက်ခက်ခဲခဲနဲ့ကျွန်တော်တို့ရှာဖွေကြွေးမွေးပြီးတော့ပြိုးထောင်တိဆောက်လာခဲ့ရတယ်။ဆိုတော့ဆင်းရဲတဲ့အခြေအနေတစ်ခုကိုကျွန်တော်တို့တွေဖြတ်သန်းခဲ့ရတယ်။ဒီအတွက်အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ကြီးပွားခြင်းနဲ့ဘာမှမရှိတဲ့တုံ့ညဘဝအကျွေးတွေသာအကျွေးတွေပါရှိမယ်ဆိုလို့ရှိရင်တော့ minus ပေါ့အနှုတ်ဘဝကနေကျွန်တော်တို့တွေရအောင်စ조사ခဲ့ကြရတယ်။ဘာပဲဖြစ်ဖြစ်လက်ရှိအခြေအနေမှာကျွန်တော်အနေနဲ့အသက်25နှစ်မှာကျွန်တော်တင်တန်းတင်ကြားရေးဆိုတဲ့ကုမ္ပဏီတစ်ခုကိုကျွန်တော်တီထောင်ပြီးတော့မြန်မာနိုင်ငံအနှံ့မြို့ပေါင်း50အထိကိုဒီတင်တန်းတွေဟောပြောပွဲတွေတင်တန်းတွေကုမ္ပဏီတွေကိုဟောပြောပွဲတွေတင်တန်းတွေပို့ချပေးနိုင်ခဲ့တာဖြစ်တယ်
23နှစ်မှာကျွန်တော်ဒီစာပေဟောပြောခြင်းလို့စာရေးသားခြင်းလို့မျှဝေခြင်းလို့ဆိုတဲ့အပိုင်းတွေကိုကျွန်တော်ပြုလုပ်ပါတယ်အလုတ်စလုပ်တာတော့ကျွန်တော်အသက်16နှစ်ခရဲအလုတ်လုပ်ပါတယ်16နှစ်ခရဲအလုတ်လုပ်ပါတယ်ဘာကြောင့်လဲဆိုတော့ဆယ်တန်းတက်နေခရဲကကိုယ်တန်းဆယ်တန်းအမတန်မှခက်ခဲတယ်ငွေရေးကြေးအဆင်မပြေမှုတွေဒီလိုခက်ခဲစွာနဲ့ရုန်းကန်ခဲ့ရတဲ့အခြေအနေတစ်ခုကိုလုံးဝပြောင်းလဲခြင်းတယ်ဒါကြောင့်ငါတို့မိသားစုစီးပွားရေးအဆင်ပြေဖို့အတွက်ဘာလိုအပ်မလဲပတ်စံလိုအပ်မယ်ဒီလိုတွေ့လူတိုင်းဘဝတဲကိုရောက်လာပြီဆိုရင်စားဝတ်နေရေးဖြည့်ရှင်းဖို့အတွက်ငွေကြေးဆိုတာလိုလားမလိုဘူးလားလိုအပ်တယ်ငွေရှာရမယ်လူတိုင်းဘဝတစ်ခုကိုရောက်လာပြီငါခြေတော့ပေါ့ငါရက်တီတော့မယ်ဆိုတာနဲ့လူတိုင်းငွေရှာတယ်အလုတ်ရှာတယ်ဒါပေမဲ့ကျွန်တော်တို့အဓိကရှာမှဒီဘာလဲဆိုတော့ကျွန်တော်လည်းငွေနောက်လိုက်ခဲ့တာပဲငွေဒီရှာခဲ့တာပဲအဲ့ဒီတည်းအရေးကြီးဆုံးကဘာရှာဖို့လို့ဆိုတော့အသိပညာရှာဖို့ကပိုအရေးကြီးတယ်။အသိပညာရှာဖို့ကအရေးကြီးတယ်။ learning ပေါ့ learning လုပ်ဖို့ကအရေးကြီးပါလေလူငယ်တွေအနေနဲ့ learning သင်ယူခြင်းလေ့လာခြင်းဒီအရန်အရေးကြီးတယ်။ကျွန်တော်ကတော့10ဆန်းပြီးတာနဲ့ဒီနေ့10ဆန်းပြီးတဲ့နောက်ရက်အလုတ်ရှာတော့တာပဲ။အလုတ်ရှာတယ်ဆိုတာဘာရှာလာလဲငွေရှာတာဖြစ်တယ်။ငွေရှာတာကိုအင်္ဂလိပ်လို n money ပေါ့ငွေရှာတာ n EANN ကျွန်တော်တို့ lang လောက်ဖို့မစင်စားဘူး ang လောက်ဖို့အရင်ဆုံးစဉ်းစားတယ်ငွေရှာဖို့စဉ်းစားတယ်ပင်ယူမှုကိုနောက်မှလို့စဉ်းစားတယ်ဒါပေမဲ့ဖြတ်တန်းလာတဲ့တစ်ချောင်းမှာတိတာ landing တင်ယူလေ့လာခြင်းမလုပ်ရင် ending ဆိုတဲ့ငွေရှာမှုမှာခက်ခဲတယ်ခက်ခဲပါတယ်ဒါကြောင့်ကျွန်တော်တို့တွေပတ်စံလဲရှာပါအသိပညာလဲရှာပါလူတွေကငွေစုကြတယ်ပတ်စံစုထားငွေစုငွေစုအသိပညာတွေလဲစုဖို့လိုအပ်ပါတယ်ပြီးခဲ့တဲ့နှစ်တွေတစ်ချောင်းလုံးမနဲ့မိုးလင်းရမိုးချုပ်စားဖို့ဝတ်ဖို့နေဖို့ထိုင်ဖို့အတွက်ကိုငွေတွေရှာခဲ့ကြတယ်ဈေးရောက်တာပဲဖြစ်ဖြစ်အလုတ်လုတ်တာပဲဖြစ်ဖြစ်ဒီတစ်နှစ်မှာဘလောက်ရလိုက်တယ်လဲဘလောက်ရှာနိုင်တယ်လဲဘလောက်မြတ်လိုက်တယ်လဲဘလောက်ရှုံးလိုက်တယ်လဲအရှုံးအမြတ်စင်းရင်းတွေကျွန်တော်တို့တွက်ကြတယ်ဒီလိုပဲအသိပညာမှလည်းအရှုံးအမြတ်တွေတွက်ဖို့လိုအပ်ပါတယ်2018တစ်နှစ်လုံးကုန်သွားပြီဘာတွေလမ်းလုတ်လိုက်ရလဲဘလောက်အသိပညာဘ ഹു တ္တတာတွေရလိုက်တယ်လဲဒါကိုသိဖို့လိုအပ်ပါတယ်အခုဒီနေ့စာပေဟောပြောပွဲမှာလာပြီးနားထောင်ကြတာကတော့ပတ်စံလာရှာတာမဟုတ်ဘူးငွေထက်အရေးကြီးသောအသိပညာတွေလာရှာတာဖြစ်ပါတယ်တချို့ကပြောတယ်ချမ်းသာခြင်းနဲ့ကြီးပွားခြင်းနဲ့ဆိုဘာလို့ရမလဲအော်ချမ်းသာခြင်းပတ်စံများများရှာဖို့ပတ်စံများများရရင်ချမ်းသာလားဆိုတော့လေအာမမခံနိုင်ပါဘူးအဓိကချမ်းသာခြင်းဘာလို့ရှာလဲအသိပညာကိုများများရှာရတာဖြစ်ပါတယ်ဘာလို့များများရှာရပါလဲအသိပညာကိုများများရှာရတယ်ငါ့မှာပတ်စံတွေဘလောက်ပေါ်သလဲဆိုတာထက်ငါမအသိပညာတွေဘလောက်ပေါ်သလဲဆိုတာပိုအရေးကြီးပါတယ်ငွေချေးဒနာဥစ္စာတွေပေါ်များပြီးအသိပညာစင်းရဲနေတဲ့သူဟာစင်းရဲသားအစ်စ်ဖြစ်ပါတယ်ဗုဒ္ဓမြတ်စွာဘုရားရှင်ပေါ်ထွန်းလာတာကလည်းတတဝဝိနည်းအားလုံးချမ်းသာဖို့စင်းရဲခြင်းကလွန်မြောက်ဖို့ဖြစ်တယ်လောကီအောင်မြင်လောကုတ္တရာအောင်မြင်လောကီချမ်းသာလောကုတ္တရာချမ်းသာနှစ်ခုလုံးမှာချမ်းသာမှုကိုပေးနိုင်တာဒီစကလုံးတစ်ခုပဲရှိတယ်အဲ့ဒါဉာဏ်ဖြစ်ပါတယ်ငွေကြီးမဟုတ်ဘူးတနာဥစ္စာတွေမဟုတ်ဘူးစီးစိမ်ဥစ္စာတွေမဟုတ်ပါဘူးဘဝမှာတန်ဖိုးရှိဖို့တန်တရာမှာတန်ဖိုးရှိဖို့အောင်မြင်ဖို့လွတ်မြောက်ဖို့ဒီတစ်ခုတည်းသောစကားလုံးကတော့ဉာဏ်ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ညာပညာရကြောင်းအားထုတ်ရမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ခက်ခက်ခဲခဲနဲ့အလုတ်လုတ်တဲ့စီးပွားရှာတဲ့ပတ်စံရှာတဲ့အားလုံးပဲကျွန်တော်တို့မြန်မာလူမျိုးတွေပြောလို့ရှိတယ်ပတ်စံဆိုတာရှာတာအရန်ခက်တယ်သုံးရတာတော့လွယ်တယ်ရှာလာရှာလာခက်ခက်ခဲခဲရှာလာနှစ်ဖူးကချွေချေမှကြောင်ရှာလာမရဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့ကငွေတစ်ခုတည်းရှာနေလို့ဖြစ်ပါတယ်အသိပညာပါတွဲရှာဖို့လိုအပ်ပါတယ်ဒါကြောင့်ပညာနဲ့ဥစ္စာနှစ်ခုပေါ့ပစံကြီးပဲမရှာပါနဲ့ပညာပါရှာဖို့လိုအပ်ပါတယ်အခုဒီနေ့ပွဲကြီးမှာတက်ရောက်လာတဲ့လူတွေအားလုံးကိုတက်ရောက်စီကို1000စီပေးမယ်ဆိုလို့ရှိရင်ဝမ်းသာလားဝမ်းမသာဘူးလားအတုတွေမဖြစ်ဖို့တော့လိုတာပေါ့နော်တသောင်းနံပေးရင်လည်းတတိထောင်။ဒါကြောင့်နေရင်ထိုင်ကွာတရခံဖြစ်နေဦးမယ်။အခုဒီနေ့ကျွန်တော်တို့စာရေးဆရာတွေရောက်ရှိလာတယ်။ငွေချင်းနဲ့တိုင်းတာလို့မရတဲ့အသိပညာတွေကိုကျွန်တော်တို့မျှဝေပေးမယ်။နောက်ရက်ဒီမှာဆရာတော်တန်ဃာတော်တွေရဲ့ငွေနဲ့တိုင်းတာလို့မရတော့တကယ့်အသိပညာဉာဏ်ပညာခွန်အားတွေကိုဒါမျှဝေရမယ်။အလှူဒါနပွဲကြီးတစ်ခုလည်းဖြစ်ပါတယ်။ပစ္စည်းလူမှပတ်စံလူမှအလှူဖြစ်တာမဟုတ်ပါဘူး။
အသိပညာလှူတဲ့အလှူဒီအမြင့်ဆုံးအမျက်ဆုံးဖြစ်ပါတယ်။ဒါကြောင့်အခုလိုတရားပွဲနဲ့အတူစာပေဟောပြောပွဲယူကျင်းပလာလဲဒါအလှူဒါနပွဲကြီးကျင်းပခြင်းဖြစ်ပါတယ်။ပတ်စံပေးလိုက်ရင်သုံးရင်ကုန်သွားမယ်။ဉာဏ်ပညာပေးခြင်းဒီသုံးသလောက်မကုန်ပါဘူး။ပတ်စံဒီသုံးရင်သုံးသလောက်ကုန်တတ်တယ်လို့ဉာဏ်ဒီသုံးရင်သုံးသလောက်ပွားများတာဖြစ်ပါတယ်။ပညာဒီဘယ်တော့မှမကုန်ပါဘူး။ဒါကြောင့်လူငယ်တွေကိုအဓိကမှားကြတာဒီလိုပွဲတွေကိုများများတက်ပါစာအုပ်စာပေတွေကိုများများဖတ်ပါပြီးတော့ဆုံးဖြတ်ချက်ချလိုက်ပါပြီးခဲ့တဲ့အတိတ်2018မှာတအုပ်မှမဖတ်ခဲ့ရင်နေပါစေတစ်နှစ်လုံးပြီးမှနှစ်အုပ်ပဲပြီးရင်လည်းပြီးပါစေပြဿနာမရှိဘူးဒီနေ့2019တစ်လျှောက်လုံးမှာကိုယ့်ရဲ့စာဖတ်ချိန်တွေကိုမြင့်တင်မယ်စာဖတ်ချိန်ကိုမြင့်တင်ခြင်းဟာမိမိရဲ့အသိဉာဏ်ကိုမြင့်တင်ခြင်းဖြစ်တယ်စာဖတ်မှုကိုမြင့်တင်လိုက်အသိဉာဏ်ပညာတွေမြင့်မားလာမယ်အသိဉာဏ်မြင့်မားလာရင်ဘာဖြစ်လာမလဲဘဝမြင့်မားလာမှာဖြစ်ပါတယ်လူတိုင်းဒီဘဝကိုမနှိမ့်ချခြင်းညာဘူးဘဝမြင့်မားတဲ့ခြင်းတဲ့သူတွေကြီးပဲဟုတ်တယ်မလားဘဝမြင့်မားခြင်းဘာကိုမြင့်ဖို့လိုအပ်လဲအသိပညာကိုမြင့်ဖို့လိုအပ်ပါတယ်အသိပညာမြင့်လာရင် lifestyle เนาะလူနေမှုဘဝတွေကမြင့်သွားတာပဲအဲ့တော့ကျွန်တော်တို့နိုင်ငံကကဘာနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်တော့ဖွံ့ဖြိုးတိုးတက်မှုအနှိမ့်ချဆုံးစင်းရတဲ့နိုင်ငံတနိုင်ငံဖြစ်ပါတယ်ဒီလိုမိမိနိုင်ငံမြင့်မားလာဖို့အတွက်ပြည်သူတွေရဲ့အသိပညာလူငယ်တွေရဲ့အသိဉာဏ်ပညာနှလုံးသားအရေးသွေးတွေနဲ့အုံနောက်အရေးသွေးတွေဒီအမြဲတမ်းမြင့်မားနေဖို့လိုအပ်ပါတယ်။ဒါကြောင့်တင်တန်းတွေဟောပြောပွဲတွေတရားပွဲတွေနဲ့စာပေတွေဒီကျွန်တော်တို့ပြည်သူလူထုတစ်ရက်လုံးရဲ့အသိပညာတွေကိုမြင့်မားလာစေမယ့်အဓိကအခြေခံအကြောင်းရင်းတစ်ချက်ဖြစ်ပါတယ်။ဒါကြောင့်လူငယ်တွေစာများများဖတ်စေချင်ပါတယ်။အုံနောက်နဲ့နှလုံးသားတွေကိုများများထည့်ပါအူဒီထဲမှာသမင်းမစားလာတဲ့သူတွေပါလိမ့်မယ်။ဘိုက်စားတယ်။တနည်းအားဖြင့်ဘိုက်မပြည့်ဘူး။ဘာလို့ဘိုက်မပြည့်လဲ။ဘိုက်ကိုမဖြည့်ခဲ့လို့ဖြစ်ပါတယ်။ဘိုက်ဖြည့်ခဲ့တဲ့ပရိသတ်တွေကတော့အခုဆိုရင်တော့အချိန်နေကောင်းနေတာပေါ့။၃မီတမေးတွေ၃မီတငိုက်တွေဖြစ်နေတာပေါ့။ဘိုက်မဖြည့်ခဲ့တဲ့သူတွေကတော့ဟာလာဟင်းလင်းနဲ့နားထောင်ရတာပေါ့။ဘိုက်ထဲမှာတကွီကွီနဲ့။ဘာလို့ဘိုက်မပြည့်လဲ။ဘိုက်ထဲကိုအစာမဖြည့်လို့ဖြစ်ပါတယ်။အဲ့ဒီလိုပဲအုံနောက်ထဲကိုအာဟာရမဖြည့်ရင်အုံနောက်မပြည့်ပါဘူး။ဘိုက်မပြည့်တာပြဿနာမဟုတ်ဘူးအုံနောက်မပြည့်ရင်အဲ့ဒါပြဿနာရှိတယ်ဒါမပြည့်ဘူးလေဟုတ်လားမဟုတ်ဘူးလားဒါပြည့်အောင်ဖြည့်ဖို့လိုအပ်တယ်ဒါကြီးပဲဖြည့်နေလို့မရအောင်နေ့စဉ်နဲ့မိုးလင်းနဲ့မိုးလင်းကမိုးချုပ်ဘိုက်ထဲကိုပဲဖြည့်နေကြာလိုက်ဝိတ်တွေတက်လာမယ်အစီတွေတက်လာပြီးဘိုက်ကြီးပဲပူလာမှာဟုတ်ပြီနော်အဲ့တော့အသိပညာအုံနောက်ထဲကိုဖြည့်မှအုံနောက်ကကြီးမားလာဖို့လိုအပ်တယ်လူဒီနေ့စဉ်နဲ့အမျှတိုးတက်လာဖို့လိုအပ်တယ်အုံနောက်အလေးချိန်စီးလာဖို့လိုအပ်တယ်အုံနောက်လေးချိန်စီးလာတယ်ဆိုတာဒီအုံနောက်ဒီပို့ပြီးတော့ကြီးမားလာတယ်ဉာဏ်ပညာပို့ကြီးလာတယ်လို့ပြောတာနောက်တစ်ခုကနှလုံးသားကလည်းပြည့်ဝဖို့လိုအပ်ပါတယ်အဲ့နှစ်ခုပြည့်အောင်ဖြည့်စေချင်ပါတယ်ဒီနေ့အဓိကမှားစေချင်တာဒီငါဒီဒီနေ့ကစားပြီးမိမိရဲ့အုံနောက်ကိုနေ့စဉ်ပြည့်အောင်ဖြည့်မယ်နှလုံးသားကိုနေ့စဉ်ပြည့်အောင်ဖြည့်မယ်အုံနောက်မပြည့်တဲ့သူနှလုံးသားမပြည့်တဲ့သူကဘယ်တော့မှခေါင်းဆောင်ကောင်းမဖြစ်နိုင်ပါဘူးကောင်းဆောင်ကောင်းမဖြစ်နိုင်ပါဘူးအဲ့တော့တိုင်းပြည်တည်ဆောက်ကြမဲ့အနာဂတ်လူငယ်တွေကျွန်တော်တို့ပြည်သူလူထုတွေအားလုံးဒီအုံနောက်နဲ့နှလုံးသားပြည့်နေဖို့လိုအပ်တယ်အုံနောက်နဲ့နှလုံးသားပြည့်အောင်လုပ်ရင်ဘိုက်ဒီအလိုလိုပြည့်အုံနောက်နှလုံးသားပြည့်အောင်ဖြည့်ဖို့စဉ်းစားပါနေ့စဉ်နဲ့အမျှဖြည့်ရင်ပြည့်တယ်ဆိုတဲ့စကားလေးရှိပါတယ်အခုဒီခွက်တဲကိုရေဖြည့်ရင်ရေပြည့်တာပေါ့ဟုတ်ပြီနော်ဖြည့်ရင်ပြည့်တယ်အဲ့တော့ပြည့်ဖို့အတွက်ကိုများများဖြည့်ဖို့လိုအပ်ပါတယ်များများဖြည့်ဖို့လိုအပ်ပါတယ်အခုလဲကျွန်တော်အနေနဲ့ဒီလူငယ်ပေါင်းများစွာပရိသတ်ပေါင်းများစွာအသိပညာလေးတွေကိုတည်သလောက်ကိုလေ့လာထားသလောက်ကိုလိုက်ပြီးတော့ဖြည့်ပေးနိုင်တယ်ဘာကြောင့်ဖြည့်ပေးနိုင်တာလဲကျွန်တော်အရင်ဆုံးဖြည့်ထားလို့ဖြစ်ပါတယ်ဒါကြောင့်မိမိကိုမိမိပြည့်အောင်အရင်ဆုံးဖြည့်ပါမိမိပြည့်လာပြီဆိုရင်သူတစ်ပါးကိုပြည့်အောင်ပြန်ပြီးတော့ဖြည့်ပေးဖို့လိုအပ်ပါတယ်ပြည့်တာရဲ့ဖြည့်တာရဲ့ပြည့်တာရဲ့အမြဲတမ်းသွားနေတာဖြစ်ပါတယ်အဲ့တော့ကျွန်တော်နမူနာဥပမာလေးတစ်ခုလောက်ပေးခြင်းပါတယ်အခုဒီစင်ပေါ်မှာပေါ့အားလုံးသောပရိသတ်ကမျက်စီထဲမှာမြင်ကြည့်ပါကျွန်တော်တောင်းရင်းတစ်တောင်းကိုတောင်းရင်းတစ်လုံးကိုကျွန်တော်ချထားလိုက်တယ်ပေါ့ပြီးတော့ဒီကပရိသတ်ကိုမေးပါမယ်အဲ့ဒါဘာတောင်းလဲလို့မေးရင်ဘယ်လိုဖြေမလဲတောင်းရင်းချထားတယ်ဘာတောင်းလဲလို့မေးရင်ဘယ်လိုဖြေလဲဘာတောင်းမှမသိတာတောင်းကအလွတ်ကြီးကိုဘာတောင်းမဲလို့ဖြေလို့ရပါမလားမရပါဘူးဒါပေမဲ့ဒီကပြိသက်တွေအားလုံးကဒီတောင်းထဲကိုတ िश्यू တွေလာထည့်တယ်ပလတ်စတစ်တွေလာထည့်တယ်နေကြာစည်းကုန်တွေလာထည့်တယ်အမိုက်တွေလာထည့်တယ်
တဖြည်းဖြည်းနဲ့အဲ့ဒီတောင်းကြီးထဲမှာဘာတွေပြည့်လာလဲအမိုက်တရိုက်တွေပြည့်လာတယ်ကဲဒါဆိုရင်ဒီကပြိဿကြီးကိုကျွန်တော်ကမေးလို့ရပြီဒါဘာတောင်းကြီးလဲလို့မေးရင်ဘယ်လိုဖြေမလဲအမိုက်တောင်းအခုတော့နာမည်တက်လို့ရသွားပြီခုနကတော့နာမည်တက်လို့ရလားဘာမှမရှိလို့ဘာမှနာမည်တက်လို့မရဘူးဒီတောင်းထဲကိုအားလုံးသောပြိဿတွေကအမိုက်တွေထဲတဲ့အခါမှာဒီတောင်းကြီးဒီအမိုက်တောင်းဖြစ်သွားတယ်ဘာလို့အမိုက်တောင်းကြီးဖြစ်သွားတာလဲရိုးရိုးတောင်းရနေအမိုက်တောင်းဖြစ်မှာပေါ့အမိုက်တွေထဲလိုက်လို့တကယ်လို့သာဒီတောင်းထဲကိုပန်းတွေထဲမယ်ဆိုရင်ဒီတောင်းကြီးဘာဖြစ်မှာလဲပန်းတောင်းဖြစ်မှာပေါ့ရွှေတွေထဲမယ်ဆိုရင်ရွှေတောင်းအဝတ်တွေထဲမယ်ဆိုရင်အဝတ်တောင်းတစ်တီးတွေထဲမယ်ဆိုရင်တစ်တီးတောင်းပြောချင်တာကဘာလဲဆိုတော့တောင်းကတော့တောင်းပဲဒါပေမဲ့တန်ဖိုးတွေမတူတော့ပါဘူးအမိုက်တောင်းရဲ့တန်ဖိုးနဲ့ရွှေတောင်းရဲ့တန်ဖိုးနဲ့မတူပါဘူးတောင်းကတော့တူတူပါပဲ။ဘာကွာသွားတာလဲ။အဲ့ဒီတောင်းထဲမှာဘာရှိသလဲဆိုတဲ့အရာတွေကွာသွားတာဖြစ်ပါတယ်။တောင်းကအတူတူပဲ။အဲ့ဒီတောင်းထဲမှာဘာရှိသလဲဆိုတဲ့အရာကွာသွားရင်တန်ဖိုးကွာသွားတယ်။ဒီတောင်းထဲမှာဘာရှိလဲ?အမိုက်တွေရှိတယ်။ဒါဆိုရင်အမိုက်တောင်း။ဒီတောင်းထဲမှာဘာရှိလဲ?ဗဒမြားတွေရှိတယ်။ဒါဆိုရင်ဗဒမြားတောင်းတန်ဖိုးမမြင့်သွားဘူးလား?မြင့်သွားတယ်။တောင်းရဲ့တန်ဖိုးဒီသူ့ထဲမှာဘာရှိသလဲနဲ့အများကြီးမူတည်ပါတယ်။တောင်းထဲမှာဘာရှိတယ်လဲအရန်ရေးကြည့်တယ်ဒီလိုပဲဒီနေ့စာပေချစ်ပရိသတ်တွေအားလုံးခေါင်းထဲမှာဘာရှိတယ်လဲဆိုတာအရေးကြီးတယ်တောင်းထဲမှာဘာရှိတယ်လဲဆိုတာတောင်းကိုသတ်မှတ်ပေးသလိုခေါင်းထဲမှာဘာရှိတယ်လဲဆိုတာလည်းအဲ့ဒီလူတစ်ယောက်ရဲ့ဘဝကိုသတ်မှတ်ပေးတာဖြစ်ပါတယ်ဟုတ်ပါသလားမကောင်းတဲ့အရာတွေတောင်းထဲမှာရှိရင်မကောင်းတဲ့တောင်းကောင်းတဲ့အရာတွေတောင်းထဲမှာရှိရင်ကောင်းတဲ့တောင်းဒီလိုပဲပေါ့မိမိရဲ့ခေါင်းထဲမှာတန်ဖိုးမရှိတဲ့အရာတွေပဲနေ့စဉ်ထဲ့နေမိမိခေါင်းကဘာခေါင်းကြီးဖြစ်မလဲမကောင်းတဲ့ခေါင်းကြီးဖြစ်မှာပေါ့မကောင်းတဲ့ခေါင်းကြီးဖြစ်မှာပေါ့ဟုတ်ပြီနော်ဒါကြောင့်မိမိတို့ရဲ့အုံနောက်နဲ့နှလုံးသားထဲကိုဘာတွေထည့်ဖို့အရေးကြီးပါလဲခေါင်းသောတန်ဖိုးရှိသောအရာတွေကိုနေ့စဉ်ထည့်ဖို့လိုအပ်ပါတယ်စကလုံးလေး၃ခုဒီတောင်းကြီးနဲ့ပတ်သက်လို့ပြောပြခြင်းပါတယ်ထဲ့တာရဲ့ရှိတာရဲ့ဖြစ်တာရဲ့အစဉ်လေး၃စဉ်ဖြစ်ပါတယ်မှတ်မိသွားအောင်တစ်ချက်လောက်လေးပြန်ပြောကြည့်ပါထဲ့တာရဲ့ရှိတာရဲ့ဖြစ်တာရဲ့ဒါဘာကိုပြောချင်တာလဲဆိုတော့ထဲတဲ့အတိုင်းရှိတယ်ရှိတဲ့အတိုင်းဖြစ်တယ်ရှိတဲ့အတိုင်းဘာဖြစ်ပါလဲဖြစ်တယ်ရှိသည်ဖြစ်သည်ဆိုတဲ့စကားလေးကြားဘူးတယ်မလားချမ်းချမ်းရဲ့သချင်းတော့မဟုတ်ဘူးเนาะရှိသည်ဖြစ်သည်ဆိုတော့ရှိသည်ဖြစ်သည်ဆိုတဲ့စကားလည်းရှိတယ်လို့ညီမစကားမှာမရှိမဖြစ်ဆိုတာလည်းရှိပါတယ်မရှိရင်မဖြစ်ပါဘူးရှိမှဖြစ်တာဖြစ်ပါတယ်အမိုက်တွေရှိလို့အမိုက်တောင်းကြီးဖြစ်သွားတာပန်းနေရှိလို့ပန်းတောင်းကြီးဖြစ်သွားတာရွှေတွေရှိလို့ရွှေတောင်းကြီးဖြစ်သွားတာအဲ့တော့ဒီကပြိဿတွေနေနေလဲစဉ်းစားရမယ်စဉ်းစားရမှာဘာလဲဆိုတော့ကိုဘာဖြစ်ချင်တယ်လဲကိုဘာဖြစ်ချင်တယ်လဲဖြစ်ချင်ဘာလုပ်ရမလဲရှိအောင်လုပ်ရမယ်အောက်ကနေအပေါ်ပြန်တက်တာပေါ့နော်ဖြစ်ချင်ရှိအောင်လုပ်ရမယ်ရှိချင်ရှိအောင်ထဲရမယ်ရှုပ်သွားပါလားမရှုပ်ပါဘူးနော်ဖြစ်ချင်ရှိအောင်လုပ်ရမှာဖြစ်တယ်ဥပမာကျွန်တော်ကအမိုက်တောင်းကြီးဖြစ်ချင်တယ်ဆိုရင်ကျွန်တော်စီမှာဘာတွေရှိဖို့လောက်ရမှာလဲအမိုက်တွေရှိဖို့လောက်ရမှာပေါ့အဲ့ဒီလိုပဲကျွန်တော်ကသူတော်ကောင်းဖြစ်ချင်တယ်ဆိုသူ့မှာဘာတွေရှိရမလဲသူတော်ကောင်းတရားတွေရှိရမှာသူတော်ကောင်းတရားတွေမရှိဘဲနဲ့သူတော်ကောင်းဖြစ်ပါမလားမရှိရင်မဖြစ်ဘူးခေါင်းဆောင်ကောင်းတယောက်ဖြစ်ချင်တယ်ဆိုခေါင်းဆောင်ကောင်းတယောက်မှာရှိတင်ရှိထိုက်တဲ့အရာတွေသူ့စီမှာရှိရမယ်ရှိခြင်းရှိအောင်သူထည့်ရမယ်ငါခေါင်းဆောင်လည်းမဖြစ်ပါဘူးငါ့ကိုလည်းဘသူမှလည်းမရွေးချယ်ကြဘူးအလုပ်လုပ်နေတာကြာပြီအခုထိမန်နေဂျာမဖြစ်သေးဘူးခေါင်းဆောင်မဖြစ်သေးဘူးဘာလို့မဖြစ်တာလဲမရှိသေးလို့ဖြစ်ပါတယ်ရှိရင်ဖြစ်လာလိမ့်မယ်ရှိရင်ဖြစ်လာလိမ့်မယ်အဲ့ဒါအရေးကြီးတယ်ကျွန်တော်တို့လုပ်နေရမယ့်အလုပ်ကမိမိမှာရှိအောင်ထည့်နေဖို့ပဲလိုတာထည့်ရင်ရှိမယ်ရှိရင်ဖြစ်လိမ့်မယ်အောင်မြင်တဲ့လူတစ်ယောက်ဖြစ်ချင်းအောင်မြင်ခြင်းစိတ်တွေရှိနေဖို့လိုအပ်တယ်တိုးတက်ကြီးပွားခြင်းစိတ်တွေရှိနေဖို့လိုအပ်တယ်မရှိသေးရင်ထည့်ဖို့လိုအပ်ပါတယ်ဒါကြောင့်ဒီတောင်းလေးနဲ့ဥပမာပေးခြင်းပါတယ်ထဲတာရဲ့ရှိတာရဲ့ဖြစ်တာရဲ့နေ့တိုင်းစဉ်းစားပါခေါင်းထဲကိုဘာတွေထည့်ရင်ကောင်းမလဲဟုတ်ပြီနော်မိုးလင်းမိုးချုပ်စဉ်းစားပါတော်တော်များများလူအများစုကတော့မိုးလင်းရမိုးချုပ်ခေါင်းထဲကိုဘာတွေထည့်တယ်ရှိတယ်လဲဆိုတော့အမိုက်တွေထည့်တာများတယ်ဘာတွေထည့်တာများပါလဲအမိုက်တွေထည့်တာများတယ်ရက်ွက်ထဲကအမိုက်တွေခေါင်းထဲကိုထည့်အိမ်ထဲမှာရှိသမျှအပူတွေအမိုက်တွေခေါင်းထဲကိုထည့် Facebook ပေါ်ကအပူတွေအမိုက်တွေခေါင်းထဲကိုထည့်အဲ့ခေါင်းထဲမှာပဲအမိုက်တွေစုထားလာဆိုရင်အ
ုံနောက်ကအတွေးရညှဉ်းနှွမ်းပြီဆိုရင်စိတ်တွေပါညှဉ်းနှွမ်းပြီသူ့ရဲ့ဘဝပါရှုပ်ထွေးကုန်ပြီဖြစ်ပါတယ်။ဒါကြောင့်အဓိကမိမိရဲ့တောင်းတဲ့ကိုကောင်းတာတွေထည့်တယ်လို့မိမိရဲ့ခေါင်းထဲကိုလည်းကောင်းတာတွေထည့်ဖို့လိုအပ်ပါတယ်။